တို့ professional game တွေဘွားတော့တာမန်လူလူရိုးရှင်းရှင်းတော့မဟုတ်ပါဘူး game အောင်စိုက်ကစားရတယ်ဆိုလို့မယ်ပတ်ဝန်းကျင်နဲ့ဆက်မပြောင်းနေရမနက်ခင်းတွေကိုတော့ random မှာထွက်ပြီးတော့တဘာဝကိုခံစားဖြစ်တယ်ကိုလိုက် legend ကနေလောက်ရင်းနေပေါ့ကိုလို legend ကလောက်တာ NBA ပြိုင်ပွဲတွေအတွက်လည်းအထောက်အကူပြုပါတယ်ပြေနိုင်ရဖို့ဆိုတာစိတ်ပိုင်းဆိုင်ရာဝရုပ်ပိုင်းဆိုင်ရာဝကြံ့ခိုင်တယ်လို့ရတယ်လေနောက်ဆက်ဆိုင်တော့ခြားနိုင်ငံ NBA ပွဲတွေလည်းပြန်ကြည့်ရင်းနဲ့ကစားပုံတွေကိုဒေလိလာဖြစ်တယ်။ပြင်းတွေနဲ့အဆမပြောင်းအောင်လည်း social media တွေလည်းသုံးဖြစ်တယ်ပဲ။ခုကတော့ solo ကစားတဲ့အချိန်မှာအတင်းရအခြားကစားသမားတွေမရှိတဲ့အချိန်တွေမှာအခုလို solo ကစားဖြစ်တယ်။ hero အစ်စ်တွေလည်း train နေပေါ့လေ့လာရင်းနဲ့ပေါ့NBA ကိုလင်းနေစတဲ့ဝင်ပြန်ပြီးရလာတဲ့အောင်မြင်မှုတွေကကျွန်တော်ကိုကြောက်ကြတာဖြစ်တယ်လို့အခုလိုလူသိများတဲ့မီဒီယာတွေနဲ့လည်းလှုပ်တွဲလို့ရတဲ့အခွင့်အရေးတွေရလာစေခဲ့ပါတယ်အခုကတော့ NBA Season 5အတွက် Interview Session Video Shooting တစ်ခုမှအောင်ပေးရမှာပါအဲ့လေး Sub Run လိုက်ပါဦးခင်ဗျာready okay other one yeah man oh camera rolling 3 2 1 go အားလုံးမင်္ဂလာပါကျွန်တော်က mobile legend player eyesight ဖြစ်ပါတယ် season တစ်ခုချင်းစီအတွက်ကိုအခုလို media session တွေ video shooting တွေမှာပါဝင်ပေးရပါတယ် season တစ်ခုပြီးတိုင်းမှာလည်းပို့ပြီးအားထုတ်ကြိုးစားသလိုပို့ပြီးအောင်မြင်လာတာပို့ပြီးလူသိများလာတာကိုခေတ်သားမိတယ်အဲ့အတွက်လည်းနေ့စဉ်ပေါ်မှာပို့ပြီးတော့လုပ်များလာသလိုပို့ပြီးတော့လည်းတိတ်ပဲရှိလာပါတယ်ခုလာမဲ့ season 5အတွက်လည်းကျွန်တော်တင်တော့အကောင်းဆုံးကြိုးစားနေပါတယ်ဒါကတော့တနေ့တည်းကကျွန်တော်တော်တော်တန်ဖိုးထားအောင်အချိန်လေးပါကျွန်တော်အတင်းသားတွေနဲ့တမင်းလက်ဆောင်အတူစားရတဲ့အချိန်ပေါ့အရှိမပြည့်အချိန်လို့လည်းပြောလို့ရတယ်လို့ဒီအချိန်လေးမှာတရားပြစကားပြောစာနာပေါ်ပါပဲအတင်းရစီလုံးမှုတွေကိုလည်းပုံပြီးခိုင်မဲ့တဲ့အချိန်လေးပေါ့ Hey yo what's up ကြားလိုက်အောင်ပဲမေးရအောင်ဟုတ်ကဲ့ American Mentor ကိုကတော့တင်းထရိနင်းအချိန်မှာကျွန်တော်တို့ professional ကစားသမားတွေရဲ့ရေးပါတော့အချိန်မှာအတူတပွဲပြီးတပွဲကစားကြတယ်ပွဲတွေပြီးတဲ့မှာလည်းအနိုင်ရှုံးရလက်ဒီပွဲမူတည်ပြီးတော့လေးလာတုံးဆက်စရာတွေဆွေးနွေးတယ်အချင်းချင်းကြံပေးရတဲ့ salary chairman တွေလုပ်တယ်ဒီကျွန်တော်တို့ coach ရဲ့လမ်းညွှန်ချက်တွေနဲ့အကောင်းဆုံးပြောင်းစူးစမ်းကြတယ်ဒီအချိန်ကကျွန်တော်အတွက်ရေးပါတော့အချိန်မှာပါ
ရှင် MPA စီစဉ်တွေမှာရရှိခဲ့တဲ့အမြင်မှုတွေကိုတီထွေနေရပဲရရှိနေခဲ့တာပါ။အခုကတော့လက်ရှိလာမယ့် MPA မြန်မာစီစဉ်ဖွင့်အတွက်အသေးစိတ်အင်စင်နေရပါဗျာ။โอเค training ပြီးွားဆိုရင်တော့နာနာနည်းနည်းတချင်းနားထောင်နေသူကနားထောင်နေအုပ်ရှင်ကြီးရဲ့သူကကြည့်တယ်ဒီကြီးကြီးရဲ့သူတွေလည်းကြည့်တယ်ပေါ့ကျွန်တော်ကတော့စာဖတ်ပြတာပဲများပါတယ်အားလုံးမင်္ဂလာပါကိုကတော့ streaming အချိန်လေးပါအားလုံးအတူတူစော့တယ်တူတူရှုံးကြတယ်တူတူနိုင်ကြတယ်ချင်းချင်းလောင်ကြပြောကြပေါ့ဒီနေ့တာမှာကျွန်တော်တို့ fan တွေနဲ့အထီးတွေ့ဖြစ်ဆုံးခြင်းလို့ပြောလဲမှားပါဘူး။ comment တွေဖတ်ပြီးပြန်ဖြေတယ်။ wine စားနောက်ကြရင်လည်းရည်ကြပြဖို့ကောင်းပါလေဗျ။ NBA တွေမှာနိုင်ရပြီးနောက် streaming ကြီးရဲ့သူတွေလည်းများလာသလိုလူချစ်လူခင်လည်းပေါ်လာတာတော့အကူတိပါပဲဗျ။ဟုတ်ကဲ့ပါ။အားလုံးပဲကျေးဇူးအများကြီးတင်ပါတယ်။ကျွန်တော် live stream လေးကိုစားနေဆုံးအားပေးနေကျေးဇူးများတင်ပါတယ်။နောက်နေ့ live stream မှာလည်းကျွန်တော်တို့ပြန်လာခဲ့ပါမယ်။အားလုံးပဲကျေးဇူးပါလို့ကဲကျွန်တော်ရဲ့တနင်္လာလေးကတလောက်ပါပဲရရှိပြကြလို့ကြည့်လို့တင်ပါတယ် MP မြန်မာ season 5မှာလည်းကျွန်တော်တို့အကောင်းဆုံးအားပေးကြပါလို့မျှော်လင့်ပါတယ်တတ